ရဲ့အချိန်ကြောင့်စက်တင်ဘာလ16ရက်ကစပြီးနောက်24နာရီအတွင်းရခိုင်စကိုင်းချင်းမှာမိုးတဲထန်ပြီးတဘာဝပေးကြုံနိုင်တယ်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုအစည်းအဝေးမှသိရပါတယ်။ဒီနေ့နေ့လယ်မှနောက်24နာရီအတွင်းရခိုင်ပြည်နယ်မှာနေရာအနှံ့အပြားစကိုင်းတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာနေရာကျဲကျဲမှနေရာစိတ်စိတ်မိုးထစ်ချုံရွာပြီးမိုးတဲထန်တာတွေဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်။မြဝကျွန်းပေါ်ရခိုင်ကဲရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြရောက်ပြီးလှိုင်းအတင်းတင်းမှလှိုင်းကြီးနိုင်တယ်လို့ဖော်ပြထားပါတယ်။အားကောင်းသောမုန်တိုင်းငယ်ရဲ့အချိန်ကြောင့်မိုးတဲထန်စွာရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊ရုတ်တရက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်လို့အထူးသတိထားဖို့လိုအပ်တယ်လို့သိရပါတယ်ရှင်။